မင်္ဂလာပါကျွန်တော်နေဆန်းလမကျွန်တော်ဆရာကျော်လိုင်းဘာသာပြန်ထားတဲ့လေထန်ခုံးဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း15ပါအခန်း29အတုပကိစ္စပြည်စည်းသွားသောညချမ်းပိုင်း၌ကျမနှင့်ကက်သရင်တို့သည်စာကြည့်ခန်းထဲတွင်ထိုင်လျက်မရေရလှသောရှေးရီးကိစ္စများကိုတွေးတောနေကြပါသည်ကျမတို့သည်အိမ်ကြီးတွင်ဆက်လက်နေထိုင်ရေးအတွက်စဉ်းစားကြပါသည်ကက်သရင်သည်လင်တန်အသက်ရှင်နေသည်တမျအီအိမ်မှာပင်ဆက်လက်နေထိုင်ရင်လင်တန်အီအိမ်တို့ပြောင်းရွှေ့နေထိုင်ခွင့်ရသည့်အထိစောင့်နေရနှင့်ကျမသည်လည်းအီအိမ်မှာပင်ဆက်လက်အမှုထမ်းရန်ကျမတို့နှစ်ဦးညှိနှိုင်းမိကြပါသည်ဤအစီအစဉ်မှာကျမတို့နှစ်ဦးစလုံးအဖို့ဖြစ်နိုင်သောမျှော်လင့်စရာဟုလည်းမှတ်ယူထားကြပါ၏ထို့စမှာပင်အလုံးမှဖယ်ရှားပြီးဖြစ်တော်လဲအီအိမ်ကြီးမှထွက်ခွာမသွားသေးသောအစီကံတစ်ယောက်သည်ကျမတို့အခန်းထဲသို့ပြေးရောက်လာပြီးအယုဒ္ဓမဟိကလစ်ခြံထဲသို့ဝင်လာနေကြောင်းအကြောင်းကြားပါ၏ကျမတို့မှာဘာလို့၍ဘာကံရမှတ်မသိအောင်ဖြစ်သွားကြရပါသည်ဟိကလစ်သည်သူ့ပိုင်အိမ်မဲသဘောထားကတကားကိုမျှပင်မခောက်ပဲအိမ်ထဲသို့ပိုင်ဆိုးပိုင်နေဝင်ရောက်လာပြီးစကားတခွန်းမျှပင်မပြောပဲစကားသံများကြားရကျမတို့အခန်းထဲသို့တိုက်ရိုက်ဝင်လာပါလေသည်ဤခန်းကလွန်ခဲ့သော18နှစ်ခန်းကသူပထမဆုံးအချိန်ရောက်လာပူသောအခန်းပင်ဖြစ်ပါသည်အပြင်ဘက်တွင်ရှင်းရှင်းပပသာနေသောလာရောင်သည်လည်းလွန်ခဲ့သော18နှစ်ကအတိုင်းပင်ဖြစ်ပါ၏ယခုအချိန်ထိကျမတို့မှာဖျောင်းနိုင်မီမထွန်းချရသေးတော့လေအပြင်ဘက်အရောင်ကြောင့်အခန်းတွင်းမှာလင်းကျင်နေပါသည်ထို့ကြောင့်အခန်းနေရာမှာယခင်အက္ခာနှင့်တခင်မကတ်သရင်တို့၏ပုံကြီးများကိုအထင်းသားမြင်သာနေပါ၏ဟိကလစ်သည်မီလင်းဖို့နားသို့တိုးလာပါ၏အခန်းထဲသို့ဝင်လာသူမှာလည်းလွန်ခဲ့သော18နှစ်ကပုံကိုပင်ဖြစ်ပါ၏သို့သော18နှစ်ကာလအတွင်းသူ့ရုပ်သွင်ကပြောင်းလဲခဲ့ပြီမျက်နှာသည်ဖြူဖက်ဖြူရော်ဖြစ်နေပြီမျက်နှာထားမှာပုံမတည်ငြိမ်နေပါ၏ကိုလုံးကိုရေကတောင်းတောင်းခံခံကြီးဖြစ်ပါသည်ကက်သရင်သည်သူဝင်လာသည်ကိုမြင်သည်နှင့်နေရာမှထွက်သွားရန်ဆက်ခနဲထားလိုက်ပါသည်ဟိကလစ်သည်အပြင်သို့ထွက်ဟန်ပြန်လိုက်သောကက်သရင်၏လက်မောင်းကိုဖမ်းကင်လိုက်ပြီးနေဦးနင်ဘဲမှထွက်ပြေးစရာမလိုခုဟာကဘယ်ကိုသွားမလို့လဲငါနင့်ကိုအိမ်ပြန်ခေါ်ရအောင်လာတာပဲနင်ငါအိမ်လိုက်ပြီးငါသမီးတယောက်လိုအိမ်တာဝန်ကိုထမ်းဆောင်ရမယ်ငါသားကိုလည်းငါစကားနားမထောင်အောင်မြောက်ပစ်မပေးရဘူးမင်းထွက်ပြေးတာဒီကောင်အတုံးမကြလို့ပဲဒါကြောင့်ဒီကောင်ကိုငါဆုံးမလိုက်ရတယ်ခုဒီကောင်ဘာဖြစ်နေလဲဆိုတာနင်ဒီကောင်ကိုတွေ့ရင်သိပါလိမ့်မယ်တမန်နေညကပဲဒီကောင်ကိုအိမ်အောက်ခေါ်ပြီးကလထိုင်ပေါ်မှာအထိုင်ခိုင်းလိုက်တယ်အဲ့ဒီမှာပဲဒီကောင်ချောက်ချောက်ချာချာဖြစ်လာပြီငါသူ့နာမမရှိပေမဲ့ငါကိုလှမ်းလှမ်းကြည့်နေတယ်ဟဲ့ရတဲ့ဝင်လာတော့ဒီကောင်ဟာညတိုင်းညတိုင်းငါကိုကြောက်လို့နင်ကိုတတနေတယ်အဲ့တော့နင်ဒီကောင်ကိုကြိုက်ကြိုက်မကြိုက်ကြိုက်နင်လိုက်ခဲ့ရမယ်ခုအချိန်မှာနင်တို့ဟာလင်မယားပဲနင်လင်ကိုငါပြုစုစရာမလိုတော့ဘူးနင်မဲပြုစုရမယ်ဟုတ်ပြောချလိုက်ပါလေသည်ကက်သရင်ကိုဒီမှာပဲဆက်နေပါစေလားရှင်တခင်ကလေးလင်နဲ့ကိုဒီပို့ပေးလိုက်ပေါ့ရှင်သူတို့နှစ်ယောက်စလုံးကိုမုန်းနေတဲ့ဟာရှင်နဲ့တူနေစေရင်ရှင်လည်းနေတိုင်းစိတ်ညစ်နေရမှာပေါ့ကျမကဝင်ပြောလိုက်ပါသည်ဒီအိမ်ကိုကျုပ်အိမ်ငါထားမလို့ဗျကျုပ်သားသမီးတွေဟာကျုပ်နဲ့အတူနေရမှာပေါ့ဗျ။နောက်ပြီးဒီကောင်မလေးလဲသူ့ဝန်းစာအတွက်သူအလုပ်လုပ်ဖို့လိုတယ်မဟုတ်လား။ကျုပ်သူ့ကိုလင်တန်မရှိတဲ့နောက်ပိုင်းအလုပ်မလုပ်ပဲအလကားတင်ကျွေးမထားနိုင်ဘူး။ကဲမြန်မြန်လုပ်ဟိတ်။အေးတော်တော်မလိုက်ရင်ငါအကျန့်ဖတ်မိလိမ့်မယ်။လိုက်ပါပါ။ရှင်ကလင်တန်ကိုကျမကိုမုန်းအောင်လုပ်ပြီးကျမကလည်းလင်တန်ကိုမုန်းအောင်ကျမတို့နှစ်ယောက်တယောက်ကိုတယောက်မုန်းအောင်ဘယ်လိုပဲလုပ်လို့ဒီကောင်မှာကျမချစ်ရမယ့်လူဆိုလို့လင်တန်တယောက်ပဲရှိတာပါ။ဒီတော့ကျမလင်တန်နားမှာနေပြီးရှင်သူ့ကိုမနှိမ့်ဆက်နိုင်အောင်တားဆီးရမှာပဲကျမကိုလည်းရှင်ကျိန်လမောင်းလာမလုပ်နိုင်အောင်တားဆီးရမှာပဲအပြောကတော့ကြားတယ်ဟဲ့ငါကတော့ငါသားကိုနင့်ကြောင့်စိတ်မစင်းရင်းစေချင်ဘူးဒီတော့နင့်အနေနဲ့သူ့ကိုပြုစုရမှာပဲနင့်ကိုသူ့မုန်းအောင်လဲငါလှုပ်ဆရာမလိုပါဘူးဟာသူ့ကိုယ်တိုင်ကိုကနင့်ကိုမုန်းပြီးသားပါနင့်ထွက်ပြေးကလေးကဒီကောင်ကနင့်ကိုနားနေတာဟာဒီကောင်ကငါ့လိုတန်တန်မာမာမဟုတ်လို့ဟေးဟုတ်များဟုတ်ရင်နင့်မလွယ်ဘူးသူစိတ်တော့မကောင်းမှကျမသိပါရယ်ရှင့်သားပဲဟာကိုဒါပေမဲ့ကျမသူမကောင်းတဲ့ကိုခွင့်လွတ်နိုင်လောက်အောင်ကျမသဘောထားကြီးလာကိုပဲကျင့်နေနေရအောင်မယ်။ဘာပြောပြောကျမသူ့ကိုချစ်တယ်ဆိုတာသူသိတယ်။ဒီလိုပဲသူကျမကိုချစ်တာလည်းကျမသိတယ်။ဒီမဲ့မစ္စတာဟိကလစ်ရှင်ကတော့ချစ်ရမယ့်လူမှမရှိပဲဘယ်သိပါမလဲ။ရှင်ကျမတို့ကိုနှိပ်စက်ပါနှိပ်စက်ချင်တယ်လို့နှိပ်စက်ပေါ့။တနည်းကြရင်ရှင်လက်ခံရမှာပဲ။ရှင်ဟာစိတ်ကောင်းမှမရှိတာ။ရှင်ကိုဘသူကမှလည်းမချစ်ဘူး။ရှင်တေတော့ဘသူမှငုံမှာမဟုတ်ဘူးကက်သရင်သည်အာရပါရကြီးပြောချလိုက်ပါသည်သူသည်ကြုံရအံ့သော
ဒုက္ခဟုသမျှကိုရဲရဲရင်ရင်ရင်ဆိုင်မည်ဟုဆုံးဖြတ်ထားပြီးဖြစ်ဟန်တူပါသည်။ကဲရှေးမင်းနဲ့သွားနေပစ္စည်းယူကြည့်။ကတ်ဒရင်သည်ဘာကိုမျှအလေးမထားသည်ဟန်ဖြင့်အပြင်ဘက်သို့ထွက်သွားပါလေ၏။အခန်းထဲတွင်ကျမနှင့်ဟီကလစ်နှစ်ယောက်တည်းကြံခဲ့သောအခါကျမကအိမ်ကြီးတွင်ကျမအစားဇီလာကိုထားပြီးလေထံကုန်းအိမ်ကြီး၌ကျမအားကတ်ဒရင်နှင့်အတူနေခွင့်ပေးရန်ပြောတော်လဲသူလက်မခံပါ။ကျမအားသာနောက်ထပ်ဘာမျှမပြောရန်တားပါသည်။ထို့နောက်သူသည်အခန့်တွင်အခြေအနေကိုအကဲခတ်လိုက်ပြီးနေရံပေါ်ရှိကွဲလွန်သူကက်သရင်၏တပ်ပုံကိုကြည့်ရင်ကျုပ်တော့ဟိုအိမ်မှာပဲနေရမှာပဲကျုပ်နေချင်လှတာမဟုတ်ပေမဲ့လေသူသည်မျက်နှာကိုမီးလင်းပေါ်ဘက်သို့ဖြတ်ခနဲလွှဲလိုက်ပါသည်သူဆက်ရမည့်စကားအတွက်စကားလုံးရှာမရဖြစ်နေဟန်တူပါသည်ကျမကတော့သူပြုံးလိုက်သည်ထင်ပါသည်မနေ့ကကျုပ်ဘာလုပ်ခဲ့ရဆိုတော့ခင်ဗျားကိုပြောပြရအောင်မယ်လင်တန်တင်ချိုင်းတူးနေတဲ့ဆန္ဒလာတယောက်ကိုကျုပ်ကကက်သရင်တင်ချိုင်းကိုအဖို့ခိုင်းပြီးခေါင်းကိုလှန့်ကြည့်ခဲ့ရဗျကက်သရင်ကအရင်တိုင်းပဲဗျကျုပ်သူ့ကိုပြန်တွေ့ရတယ်ဒါနဲ့ကျုပ်ကဆန္ဒလာကိုကျုပ်တည်ရင်ကက်သရင်တင်ချိုင်းဘေးကလင်တန်အလောင်းကိုဖယ်ပြီးကျုပ်အလောင်းကိုကက်သရင်အလောင်းဘေးမှာမြုပ်ပေးဖို့လက်ထိုးလိုက်တယ်လင်တန်ကတော့ဘာရီလို့လို့ဘာရီဖြစ်တယ်ဆိုတာသိမှမဟုတ်တော့ပါဘူးကျုပ်သားကက်သရင်နဲ့အတူတည်ရမှာရှင်ရုပ်ကန်းလာကြည့်လားမစ္စတာဟစ်ကလီရဲ့တီးပြီးသားလူတွေကိုတော့အနှောက်ယှက်ပေးတာရှင်မယှက်ဘူးလားကျုပ်ဘသူ့မှာမနှောက်ယှက်ပါဘူးနယ်လီယာကျုပ်ဘာသာကျုပ်တတ်တာရတတ်တာကြောင့်ရှာခဲ့တာပါဗျာခုတော့ကျုပ်တည်ရင်ကတ်သရင်းနဲ့သူတေးရတော့မှမဟုတ်စိတ်ချမ်းသာသွားပြီခမ ्या ကကျုပ်သူ့ကိုနှောက်ယှက်တယ်လို့ဆိုရဲအဲ့ဒါမဟုတ်ဘူးနယ်လီယာသူကသာကျုပ်ကို18နှစ်လုံးမနေ့ကအထိနေရောညပါကျုပ်ကိုအနှောက်ယှက်ပေးခဲ့တာပါကျုပ်ဟာမနေ့ကအထိစိတ်ထဲမှာကြောက်ခဲ့ရဖြစ်ခဲ့ရတာပါကျုပ်ဟာသူနဲ့ပါချင်းကပ်ပြီးအတူတူတည်ရတယ်လို့အမြဲအိမ်မက်မှတ်ခဲ့ရတာပါကတ်သရင်အလောင်းကမြေစာဖြစ်သွားမှာပဲဟာရှေ့အိမ်မက်ကအိမ်မက်တဲ့အတိုင်းဖြစ်လာမှာမှမဟုတ်တာပဲမြေစာဖြစ်သွားလဲပို့ပြီးတော့ပျော့ပျော့ရွှင်ရွှင်ဖြစ်ရတာပေါ့ဗျာခမ ्या ကအဲ့လိုပြောင်းလဲသွားတဲ့အတွက်ကျုပ်ကြောက်မယ်လို့ထင်တယ်ပေါ့လေကျုပ်ဟာသူ့အလောင်းကိုဖွင့်ကြည့်ကလေးကဒီလိုအပြောင်းလဲကိုမျှော်လင့်ပြီးသားဗျဘာပဲဖြစ်ဖြစ်မြေစာဖြစ်ပြောင်းလဲသွားရတာလေကျုပ်တို့ညအတူတူပြောင်းလဲရမှာပဲ။ဘာဖြစ်သေးလဲ။ဒီမနေ့လေကျုပ်ကကက်သရင်းတည်သွားကလေးကအယူကြီးတယောက်လိုဖြစ်ကြံခဲ့ရတာဗျ။နေ့ရှိသည်၍တစ်နေ့လုံးတစ်ညလုံးပဲကျုပ်ဟာသူ့ကိုဝိညာဉ်အဖြစ်နဲ့ကျုပ်စီပြန်လာဖို့ဆူတောင်းခဲ့ရတာပါ။ကျုပ်ကတစီကိုယုံနေဗျ။တစီတွေဟာကျုပ်တို့လူသားတွေကြားမှာရှိနေတယ်လို့ကျုပ်ကလက်ခံထားတာ။သူ့ကိုမြေမြုပ်တဲ့ကြိုးတဲ့နေ့ကနှင်းတွေကြားနေတယ်မဟုတ်လား။အဲ့ဒီနေ့ညနေမှောင်တည်ကြီးမှာကျုပ်တင်းချမ်းကိုရောက်သွားတယ်။လေကလည်းအေးလိုက်တာစောင်းနှင်းကြီးကြနေတာပဲ။တင်းချမ်းကတိတ်ဆိတ်နေတယ်ဗျ။ကျုပ်မကြောက်ပါဘူး။သူ့လောင်းကိုမြှုပ်ထားတဲ့တင်းချမ်းနဲ့နှစ်ခိုက်အကွာရောက်တော့ကျုပ်ကငါရင်ခွင်ထဲကိုပြန်လာခဲ့ပါကွယ်။မင်းခန္ဓာကိုအေးဆန့်နေရင်လဲစောင်းနေတွေးတာပဲထင်ပါရဲ့။မင်းမလှုပ်မရှက်ဖြစ်နေအောင်မင်းအိတ်နေတယ်လို့ထင်ပါတယ်လို့ပြောလိုက်မိတယ်။အဲ့ဒီချိန်ကကျုပ်လက်ထဲမှာတူးရင်းများတစ်ခုပါလာတယ်။ကျုပ်လည်းသူ့လောင်းရှိရာတင်းချိုင်းမြေပေါ်ကိုတူးလိုက်တယ်။တူးရင်းကခေါင်းကိုထိတဲ့အတန်ကြတော့ကျုပ်လည်းတူးနေရကရုပ်ခနဲ့ရက်သွားတယ်။ခေါင်းကြီးပွင့်လာသလိုလိုအတန်ကိုလည်းကြားမိတယ်။ကျုပ်ကခေါင်းကိုစိုက်ကြည့်နေတော့မှပဲကျုပ်အပေါ်ပန်းနားစီကကျုပ်ကိုကြစုံတယောက်ကငုံကြည့်နေရင်တပ်ပြင်းချလိုက်တဲ့အတန်ကိုကြားလိုက်ရတယ်။ကျုပ်စိတ်ထဲမှာတော့အတူများမြေကြီးထဲမှာနေရရင်လို့အတွေးရောက်သေးတယ်။အဲ့ဒီတော့မှပဲတပ်ပြင်းတန်နဲ့တူနှွေးချွေးတဲ့လေကိုတွေ့ထိလိုက်ရတယ်လို့ခန်းစားမိတယ်။အလောင်းကောင်ကြီးရဲ့မှာအသက်မရှိတော့တာကြုတ်တိပါတယ်။ဒါပေမဲ့အမောင်ထဲမှာတစုံတစ်ယောက်ရှိနေတာတော့အမှန်ပဲ။အဲ့ဒါဟာကေတီပဲဗျ။ကေတီဟာမြေကြီးထဲမှာမဟုတ်ဘူးဗျ။မြေကြီးပေါ်ရောက်နေတာ။ကြုတ်အသေးတဲ့နှလုံးထဲမှာတော့ကြည်နူးသွားတာပဲ။ဒါကြောင့်ကြုတ်လဲတင်းချိုင်းကိုပြန်ဖို့လိုက်တယ်။သူကကြုတ်နဲ့အတူရှိနေတယ်လေ။ကြုတ်ကြည်နက်လိုက်တာမပြောပါနဲ့တော့။ကြုတ်တင်းချိုင်းကိုပြန်ဖို့တဲ့အချိန်မှာလဲသူကြုတ်နားမှာရှိနေတယ်။ကြုတ်အိမ်ပြန်လာတော့လဲကျုံနဲ့တူပါလာတယ်။ဘာလဲခမ ्या ကရည်ကျင်တယ်လား။ရည်ကျင်ရင်ရည်ပါ။ဒါပေမဲ့ကျုပ်ကိတီကိုအသေးချမြင်ရတယ်ဗျ။သူကကျုံနဲ့တူပါလာတာပဲ။အဲ့လိုနဲ့ကျုပ်အိမ်ကိုပြောင်းတော့သူနဲ့တူအိမ်ထဲဝင်ဖို့ပဲ။ဒါပေမဲ့အိမ်တကားကိုအတွင်းကပိတ်ထားတယ်။ကျုပ်မှတ်မိသေးတယ်။အန်ရှောနဲ့ကျုပ်မိန်းမအစ္စဘယ်လာပေါ့။ကျုပ်ကိုအိမ်ထဲမဝင်ရအောင်အထဲကနေပိတ်ထားတာ။ဒါနဲ့ကျုပ်လည်းအိမ်ထဲကိုမရရအောင်ဝင်ပြီးအန်ရှောကိုလှိတ်ကန်ပြစ်လိုက်တယ်။ပြီးတော့ကျုပ်အိမ်မော်ကိုအပြေးတက်လာတယ်။သူ့အခန်းထဲမှာရောကျုပ်အခန်းထဲမှာပါကျုပ်သူ့ကိုရှာတယ်။
ကျောက်စိတ်ကသူရှိတယ်လို့ပဲတန်တန်ဆွဲနေတယ်။သူ့ကိုမြင်ရတယ်လို့လည်းထင်တယ်။ဒါပေမဲ့သူမရှိဘူး။သူ့ကိုမတွေ့ရပြန်ဘူး။ကျောက်သူ့ကိုတန်းကြလိုက်ရတာ၊ရှာလိုက်ရတာ။တွေးရတော့ချွေးဖြစ်ယူစည်းလာတယ်လို့ပဲ။ဒါပေမဲ့ကျောက်သူ့ကိုပြန်လာဖို့အသနာခံပါတယ်ဗျာ။ဒါပေမဲ့ကျောက်သူ့ကိုမတွေ့ရပြန်ဘူး။ဒါပေမဲ့သူကတော့ရှိနေတယ်လို့ပဲ။တစ်စိတ်တကောင်လို့ကျောက်ကိုကိုထင်ပြနေတယ်လေ။ကျောက်ဆိုတာသူ့ကိုတကယ်တွေ့ရလို့နဲ့ရှာလိုက်ရတာစောက်တီရကိုမရဘူးအဲ့ဒီကလေးကကျုပ်ဟာအိမ်ထဲမှာဟဲရတန်နဲ့တူထိုင်နေပြန်ရင်လေအပြင်ထွက်ရင်ပဲသူ့ကိုတွေ့မယ်လို့ထင်လာတယ်အပြင်ဘက်ထွက်ပြန်တော့လေသူ့အိမ်ထဲရောက်နေတယ်လို့ထင်ပြန်တယ်ကျုပ်အပြင်ရောက်နေရင်ချက်ချင်းပဲအိမ်ကိုပြန်လာတယ်သူ့ဟာအိမ်ထဲမှာပဲရှိမယ်လို့ထင်တယ်ကျုပ်သူ့အခန်းထဲဝင်အိတ်တော့လေအိတ်လို့မရဘူးဗျမျက်လုံးမှိတ်လိုက်ရင်သူ့ပရင်ပေါက်နားပဲရောက်နေတယ်လို့အထဲဝင်ဖို့ကြိုးစားနေတယ်လို့မျက်လုံးဖွင့်ကြည့်လိုက်တော့လည်းမတွေ့ရဘူးတညတညများဆိုအချိန်တရာလောက်မျက်လုံးဖွင့်ကြည့်ပိတ်ချည်နဲ့စိတ်ဆင်းရဲလိုက်ရတာဗျာတခါတခါအတန်ထွက်ပြီးညှိလိုက်မိတယ်ဂျိုးဆက်တောင်တည်တယ်ကျုပ်စိတ်ဟာအတွင်းထဲမှာရင်ရုံရင်းဆန်ခတ်ဖြစ်နေတယ်ဆိုတာသူသိတယ်ဟောခုတော့ကျုပ်သူ့ကိုတွေ့ရပြီကျုပ်စိတ်သက်သာရာရပြီကျုပ်ဖို့ဆက်ရှိနှစ်လုံးလုံးမျှော်လင့်ချက်ရဲ့လောက်ကျန်တက်ဖြတ်ခြင်းကိုခံခဲ့ရတာပါနယ်လီရဲ့မစ္စတာဟီကလီသည်စကားကိုရက်လိုက်ပြီးနှစ်ဖူးမှချွေးများကိုတုတ်လိုက်ပါသည်။နှစ်ဖူးပေါ်သို့ကျနေသောစံစာများသည်ချွေးများဖြင့်ဆူရွှဲနေပါ၏။မျက်လုံးအစုံတို့ကမူမီလီယံစီသို့စူးစိုက်ထားပါ၏။စကားပြောရင်ကျမမီကိုတစ်ချက်တစ်ချက်ခေါ်လိုက်တော့လေကျမသည်ငြိမ်ပြီးနေခဲ့ပါ၏။သူမျက်နှာသည်ဝေဒနာပြင်းစွာခံခဲ့ရပုံကိုဖော်ပြနေပါ၏။သူသည်ကက်သရင်၏ရုပ်ပုံကိုကြည့်နေရမှဆိုဖာပေါ်ထိုင်ချလိုက်ပြီးစကားကိုဆက်ပြောနေခဲ့ခြင်းဖြစ်ပါသည်။သူစကားအစုံတွင်ကက်သရင်သည်အခန်းထဲသို့ပြန်ဝင်လာပြီးသူအသင့်ဖြစ်နေကြောင်းနဲ့သူ့မြင်းကိုကုန်းနီးတင်ပြေးလင်းသွားယုံတာရှိကြောင်းပြောပါလေ။နောက်မှဆက်သေးတာပေါ့ဗျာ။ဟုတ်ကျမအားပြောပြီးကက်သရင်ဘက်သို့လှည့်၍မြင်းစည်းစရာမလိုပါဘူး။ရာသီဥတုကလည်းตายရသားပဲ။နင်ဟိုမှာတော့မြင်းထားစရာမလိုဘူး။နင်ချက်တော့နင်အားကိုပြီးသွားလာရမှာပဲ။ကဲလာ။ဟုတ်ပြောလိုက်ပါ၏။ကက်သရင်သည်သွားမယ်အလင်း။ဟုတ်တီတိုဆိုပြီးကျမကိုနန်းရှုပ်ပါလေ။သူနှကမ်းများမှာရေခဲခဲ့သို့အေးဆက်နေပါသည်ကျမစီကိုလည်းလာခဲ့အောင်တော့မင်းမနေနဲ့အောင်ဟုတ်ဆက်ပြောလိုက်ပါသည်ဒီမဲ့ Mrs. Dan ခမရကျုပ်အိမ်ကိုလာစရာမလိုဘူးကျုပ်ခမရကိုပြောစရာရှိရင်ကျုပ်လာခဲ့မယ်ခမရအနေနဲ့ကတော့ကျုပ်အိမ်နားတော်လာစရာမလိုဘူးဟီကလစ်ကကက်သရင်အားသူ့နောက်မှလိုက်ခဲ့ရင်အရေးကဲပြလိုက်တဲ့ကက်သရင်လည်းဟီကလစ်နောက်မှလိုက်သွားပါလေတော့သည်ကျမကိုတစ်ချက်လှည့်ကြည့်လိုက်တော့ကရင်ထဲမှာနေငင်းခံစားလိုက်ရပါ၏သူတို့ထွက်သွားသည်ကိုကျမသည်ပရင်းပေါက်မှလှမ်းကြည့်နေပါသည်ဟီကလစ်ကကက်သရင်ကိုသူ့လက်ကိုချိတ်တွဲလိုက်ပါရန်ခေါ်သည်ကိုကက်သရင်ကငြင်းနေပါသည်ထို့နောက်သူတို့နှစ်ယောက်စလုံးသည်တစ်ပင်အကွယ်တွင်ပျောက်သွားပါလေရောသည်အခန်း30ကက်သရင်အိမ်ကြီးမှထွက်သွားပြီးကလေးကကျမသူ့ကိုမတွေ့ရတော့ပါတခါမူကျမလေထန်ကုန်းအိမ်သို့ရောက်ပါသည်အိမ်ဝတွင်ဂျိုးဆက်ကိုတွေ့ရပါသည်ဂျိုးဆက်ကကျမကိုအိမ်ထဲဝင်ခွင့်မပြုပါကက်သရင်ကြောင့်မေးသောအခါကက်သရင်နေကောင်းကြောင်းနဲ့သူ့တခင်မရှိကြောင်းပြောပါ၏ဇီလာပြောပြသည်မှသာသူတို့အကြောင်းကိုသိရပါသည်ဇီလာ၏ပြောစကားအရဇီလာသည်ကက်သရင်ကိုမာနာကြီးသည်ထင်ပြီးကက်သရင်ကိုသူသဘောမချဟုကျမခံမှန်းရပါသည်ကက်သရင်သည်အစပထမတွင်ဇီလာထံမှအကူအညီတောင်းပါသေးသည်သို့သောမစ္စတာဟီကလစ်ကဇီလာအားကက်သရင်၏အလုပ်များတွင်ဝင်မကူရန်နှင့်သူချွေးမကိစ္စကိုသူချွေးမဘာသာလှုပ်ဆောင်စေရန်ပြောထားပါသည်ဇီလာသည်စိတ်သဘောထားတည်တိမ်ပြီးကိုချင်းစာတရားခေါင်းပါသူပြီးသူ့သခင်စကားကိုသဘောချခဲ့ပါလေသည်ကက်သရင်ကလည်းပထမတွင်သူ့ကိုအလေးမပေးကောင်းလားထင်ခဲ့ပြီးမကြာမီတွင်မှပင်မချေနှက်စိတ်ပွားကသူ့ရန်သူစီးရင်တွင်ထဲလိုက်ပုံရပါသည်ကျမသည်လွန်ခဲ့သောတစ်လခွဲခန့်မစ္စတာလော့ဝ်ရောက်မလာမီကလေးတွင်ကိုင်းရ၌ဇီလာနှင့်တွေ့ပြီးစကားလက်ဆုံချခဲ့ရာဇီလာကဤသို့ပြောပါလေ၏မစ္စလင်တန်ဟာအိမ်ကိုရောက်လာလာခြင်းပဲကျမနဲ့ဂျိုးဆက်ကိုတော့နှုတ်မဆက်ပဲအိမ်ပေါ်ထွက်သွားပါတယ်ပြီးတော့လင်တန်ခန်းထဲမှာမနေ့အထိတကားပိတ်နေလိုက်ပါတယ်မနေ့ပိုင်းတခင်ဟီကလစ်နဲ့အန်ရှော့တို့မနေ့စောစာစားချိန်ကျမှအောက်ထက်ဆင်းလာပြီးသူ့ခင်မောအတော်နေမကောင်းဖြစ်နေလို့ဆရာဝန်ခေါ်ပေးဖို့ဂရုံကြီးနဲ့ပြောလိုက်ပါတယ်ဒီတော့တခင်ကဟာဒါတော့ငါတို့လည်းသိသားပဲဒါပေမဲ့ဒီကောင်ဘွားကတပြားတော်မှတန်တာမဟုတ်ပဲသူ့အတွက်ငါပတ်စံတပြားမှအကုန်မခံနိုင်ဘူးလို့အော်ပြောလိုက်တယ်ရှင်ကြည့်တော့ Mrs. Linton ကကျမလေးဘာလို့ရမှန်းမသိဘူးသူ့အတွက်တယောက်ယောက်မှကူညီမပေးဘူးဆိုရင်သူ့တည်ယုံမဲလို့ပြောတယ်တခင်ကလည်းဒါဖြင့်နင်အခန်းထဲကထွက်နေလိုက်ပေါ့
ဒီကောင်အကြောင်းငါဘာမှမကြားချင်ဘူး तू ဘာဖြစ်ဖြစ်ဂရုစိုက်စရာမလိုဘူးနေမနေနိုင်ရင်နေပါသာပြုစုပေါ့မဟုတ်ရင်သူ့ကိုအခန်းထဲထားပြီးတော့ပိတ်ထားလိုက်ပေါ့လို့ပြောတယ်လေအဲ့တော့မစ္စစ်လင်တန်ကကျမကိုအပူကပ်ပြန်တယ်ကျမကလည်းကျမမှာကိုယ့်လုံနဲ့ကိုယ်အလုံများနေတဲ့အကြောင်းမစ္စစ်လင်တန်နေနဲ့လင်တန်ကိုဂရုစိုက်ဖို့အကြောင်းပြောလိုက်တယ်မစ္စတာဟစ်ကလစ်ကလည်းကျမကိုအကူအညီမပေးစေချင်ဘူးရှင်ဒီနောက်တော့သူတို့လင်များဘလို့ဆက်စခန်းသွားကြတယ်ဆိုတာကျမမပြောရပါဘူးကျမထင်တော့လင်တန်ဟာဝေဒနာကိုအသေးအံခံစားနေရပုံပဲတစ်ခါတခါတော့မစ္စစ်လင်တန်ဟာမိဖို့ရဲ့ရောက်လာတတ်တယ်သူကျော်တော်ဆိတ်ရှုပ်နေပုံရတယ်ကျော်ရော့စီကအကူအညီရယူခြင်းပုံလည်းရတယ်ကျမဆိုတာကလည်းမစ္စစ်တန်တိတဲ့အတိုင်းပဲတခင်စကားကိုဖီဆန်ရေးတာမှမဟုတ်တာဆရာဝန်မခေါ်တာမဟုတ်မှန်းလဲကျမသိသားပဲဒါပေမဲ့ဒါနဲ့ပတ်သက်လို့ကျမဘာပြောတာမှလဲသူတို့သားဖသမီးယောက်ခမကြားမှလဲဝေမရှုပ်ချင်ပါဘူးတခါတခါကျမအိယာဝန်ကန်ကြီးတကားဝါကလှမ်းကြည့်တော့မစ္စစ်လန်ဒန်တယောက်လေကားထိပ်မှာထိုင်ပြီးငိုနေတာတွေ့ရတယ်ရှင်။ကျမလည်းဘာမှဝေမရှုပ်ချင်တာနဲ့တကားပိတ်ပြီးအိပ်ပြက်လိုက်တယ်။ကျမသူ့ကိုတနာပါတယ်ရှင်။ဒါပေမဲ့ရှင်းသိတဲ့အတိုင်းပဲကျမအလုပ်ပြုတ်မခံနိုင်ဘူး။အဲ့လိုနဲ့တညကျတော့မစ္စစ်လန်ဒန်ဟာကျမခံနေစိုးဝင်လာပြီးသူ့သားတေးလူမျိုးပါဖြစ်နေပြီလို့မစ္စတာဟစ်ကလစ်ကိုပြောပေးပါရှင်။ဒီတစ်ခါတော့တကယ်ပဲသူတေးတော့မှာပါ။မြင်မြန်သွားပြီးပြောပေးပါရှင်လို့ချက်တလဲလဲပြောပြီးသူ့အခန်းထဲကပြန်ထွက်သွားတယ်။ကျမလေးရုတ်တရက်တော့မပြောသေးပဲဘာများဖြစ်မလဲလို့15မိနစ်လောက်နားထောင်နေတယ်။လူကလည်းကြုံကြင်ဖြစ်လာတယ်ရှင်။15မိနစ်လောက်ကြာတဲ့အထိဘာမှဖြစ်မလာဘူးရှင်။တိမ်လုံးတိတ်နေတာပဲ။ကျမလေးသူ့တော့မှားပြီ။လင်တန်ပြန်ကောင်းသွားပြီ။ဒီတော့တခြားလူတွေကိုအနောက်ရှက်မှာပြီးတော့ပါဘူးဆိုပြီးအိပ်ပြစ်လိုက်တယ်။ဒါပေမဲ့ဘာမှမကြပါဘူး။ခေါင်းလောင်းတန်ကြောင့်ကျမလက်နိုးလာတယ်။အဲ့ဒီခေါင်းလောင်းဟာမစ္စတာလင်တန်အတွက်တက်ဆင်ပေးထားတဲ့ခေါင်းလောင်းပါ။တခင်ကခေါင်းလောင်းတန်ကြောင့်ကျမကိုအခြေအနေစုံစမ်းခိုင်းပါတယ်။ကျမလေးခေါင်းလုံးတန်နောက်ထပ်မကြားချောင်းပြောလိုက်ပြီးကက်သရင်းအပြောခိုင်းတဲ့စကားကိုပြောပြလိုက်ပါတယ်။အဲဒီတော့မစ္စတာဟစ်ကလစ်ကဖျောင်းနံကိုကင်ပြီးအခန်းထဲကထွက်လာပါတယ်။ကျမလည်းသူ့နောက်ကလိုက်ပြီးကက်သရင်းတို့အခန်းကိုလိုက်ဝင်ခဲ့ပါတယ်။အဲဒီအချိန်မှာကက်သရင်းဟာအိယာဘေးမှာငုတ်တုတ်ထိုင်နေပါတယ်။မစ္စတာဟစ်ကလစ်ကရှေ့ကိုတိုးသွားပြီးလင်တန်ရဲ့မျက်နှာကိုဖျောင်းနံမီးအောင်နဲ့ငုံကြည့်ပါတယ်။အဲဒီနောက်လင်တန်ကိုစမ်းကြည့်ပြီးကက်သရင်းဘက်ကိုလှည့်ပြီးတော့"ကဲကက်သရင်း၊နင်ဘလို့ခံစားရသလဲ"လို့မေးလိုက်ပါတယ်။ကက်သရင်းကတော့မကြားသလိုနှုတ်အာနေပါတယ်။ဒီတော့မစ္စတာဟစ်ကလစ်ကနင်ဘလို့ခံစားရတယ်လေဟာလို့ထပ်မေးပြန်ပါတယ်အဲ့တော့ကက်သရင်းက "तू ဝစ်ချစ်သွားတာပေါ့ကျမလည်းလွတ်လပ်သွားပြီလေဒါပေမဲ့ရှင်ကကျမကိုဆက်ပြီးပေမင်းနဲ့ရင်ဆိုင်ခိုင်းတာပဲကျမပေချင်းတရားကိုပဲခံစားရတယ်ပေချင်းတရားကိုပဲမြင်ရတယ်ကျမပေချင်းတရားကိုခံစားရတာကိုလည်းကြိုက်တယ်လို့ဖြေလိုက်တယ်သူကြည့်ရတာကလည်း तू ပြောတဲ့အတိုင်းပါပဲကျမသူ့ကိုဝိုင်းရက်ထည့်ပေးလိုက်တယ်အဲ့ဒီချိန်မှာဟေးအတန်နဲ့ဂျိုးဆက်တို့လည်းခေါင်းလုံးတန်ကြောင့်နိုးလာပြီးအတံပလန်ကြားရကျမတို့အခန်းထဲဝင်လာကြတယ်။ဂျိုးဆက်ကတော့သူ့အလုပ်ပူရအောင်မှကိုတိပုံရတယ်။ဟေးအတန်ကစိတ်ပူသွားပုံရတယ်။ကက်သရင်းကိုလည်းစိုက်ကြည့်တယ်။အဲ့ဒီတော့မှပဲတခင်ကဟေးအတန်ကိုသူ့ခန်းသူပြန်သွားဖို့အမိန်ပေးလိုက်တယ်။ပြီးတော့ဂျိုးဆက်ကိုလင်တန်ရုပ်လောင်းသူ့ခန်းထဲရွှေ့ထားဖို့ပြောလိုက်ပါတယ်။ကျမတို့လည်းကို့အခန်းကိုပြန်ဖို့နဲ့ကက်သရင်းကိုအခန်းထဲမှာပဲနေခဲ့ဖို့ပြောလိုက်တယ်။မနေ့ကျတော့တခင်ကကျမကိုမစ္စစ်လင်တန်ကိုအခေါ်ခိုင်းလိုက်ပါတယ်။ကျမသူ့ခံဝင်သွားတော့မှသူ့ဟာအဝတ်လဲနေတာတွေ့ရတယ်။ခုမှအဲ့ရဝင်တော့မဲ့ပုံပဲ။သူကကျမကိုနေမကောင်းချောင်းပြောပါတယ်။ကျမလည်းမစ္စတာဟစ်ကလစ်ကိုမစ္စစ်လင်တန်နေမကောင်းချောင်းပြောလိုက်ပါတယ်။ကြည့်တော့မစ္စတာဟစ်ကလစ်ကဒါဖြင့်လဲသူ့မသားကိစ္စပြီးရဲ့အထိနေပါစေပေါ့ဗျာ။ဒါပေမဲ့သူ့ဘာလို့ရှိတယ်လဲသွားမေးပါ။သူ့နေကောင်းလာရင်လဲကြုတ်ကိုလာပြောပေါ့လို့ပြောပါတယ်။ဇီလာဆက်ပြောသောစကားအရကေတီသည်အပေါ်ရမှာပင်ရသက်သက်နှစ်ပတ်ဆက်နေသည်ဟုသိရပါသည်ထိုကာလတွင်ဇီလာသည်ကေတီထံသို့တစ်နှစ်နှစ်ကြိမ်ကြာသွားရောက်ခြင်းဖြင့်ပုံမူရင်းနှီးသွားသည်ဟုဆိုပါသည်တစ်ကြိမ်တွင်ဟီကလစ်သည်ကွယ်လွန်သူလင်တန်၏တည်တန်းစာကိုပြရန်ကက်သရင်းအခန်းသို့ရောက်သွားသည်ဟုလည်းသိရပါသည်တည်တန်းစာ၌လင်တန်သည်သူ့ပိုင်ဒရက်ဂရော့အိမ်ချမ်းမြေယာမြေနှင့်တကွသူ့ဇနီးပိုင်ရွှေပြောင်းနိုင်သောပစ္စည်းအလုံးကိုသူ့အဖေဖြစ်သူဟီကလစ်အားလွှဲပြောင်းပေးခဲ့ကြောင်းဖော်ပြထားပါသည်သူတည်တန်းစာမှာလဲကက်သရင်းသူ့ဖေထံသို့ပြန်လာစဉ်ကလင်တန်အားချင်းချောက်ပြီးအရေးခိုင်းသောတည်တန်းစာဖြစ်ပါသည်ဆင်စစ်ရာမြင့်များကိစ္စမှာအရေးမကြီးလာပါသို့သောမစ္စတာဟစ်ကလစ်သည်လင်တန်နှင့်လင်တန်မယားကက်သရင်းပိုင်ပစ္စည်းအလုံးကိုသူ့ပိုင်ဆိုင်ပြီးဖြစ်ကြောင်းတရားဝင်ပြသလိုက်ခြင်းပင်ဖြစ်ပါသည်ကက်သရင်းခင်များမှာသူ့အဖို့အခြေမဲ့အနေနဲ့ဖြစ်ရသည့်တန်အောင်ဟစ်ကလစ်၏ပိုင်ဆိုင်မှုနှင့်ပတ်သက်၍ပြဿနာမလုံးနိုင်ရှာပါပေယခုဆက်လက်ဖော်ပြအံ့သည်လိုမှာဇီလာကဆက်လက်ပြောပြသောအကြောင်းများဖြစ်ပါသည်ကက်သရင်းခန်းထဲကိုကျမကလွဲပြီးဘယ်သူမှမရောက်ပါဘူး
ဘသူကမှလည်းသူ့အကြောင်းကိုမမေးကြဘူးရှင်တနေ့ခုနေ့ဒီနေ့မှာတော့သူ့အောက်ထက်ကိုဆင်းလာရလေအဲ့ဒီညနေပိုင်းမှာကျမကသူ့ဖို့စားတော့ဆရာသွားဖို့တော့သူ့အေးလုံးရှာလို့ဆိုပြီးငိုနေတယ်ဒါနဲ့ကျမကအိမ်မှာတခင်မရှိတဲ့အကြောင်းနဲ့အောက်ထက်မှာကျမနဲ့ဟေယာတန်တို့သာရှိတဲ့အကြောင်းပြောလိုက်တယ်ဟိတ်ကလစ်မျက်စိထွက်သွားတဲ့ကိုလည်းကြားရောသူ့အိမ်မောင်ကဆင်းလာတယ်အဲ့ဒီချိန်ကအနက်ရောင်ဝတ်စုံကိုဝတ်ထားတယ်နောက်ဘက်ကစပင်ဝဝကလေးကိုရိုးရိုးကလေးပဲဖိထားတယ်ရှင်တနင်္ဂနွေနေ့ဆိုရင်ကျမနဲ့ဂျိုးဆက်ကဖျားရှိကိုကြောင်းသွားလိမ့်ရှိတယ်။အဲ့ဒီနေ့ကတော့ဂျိုးဆက်သာထွက်သွားပြီးကျမကတော့အိမ်မှာပဲနေမယ်ဆိုပြီးနေနေခဲ့တယ်။ဘာဖြစ်လို့လဲဆိုတော့လူငယ်ရေးချစ်ချင်ခဲ့လို့ကျမအနေနဲ့ကြည့်ရှုဖို့လိုတယ်မဟုတ်လား။ဟေယာတန်ကတော့ကက်သရင်အခန်းထဲဝင်လာတော့ရှက်ကိုရှက်ကန်ဖြစ်နေသေးတယ်။ကျမကသူ့ညီမလေးလာမယ့်အကြောင်းပြောထားတာနဲ့သူလည်းအိမ်ထဲကအလုပ်တွေပြစ်ပြီးကျမတို့နဲ့လာထိုင်တယ်။ဒီမှာ message တင်ရင်ကက်သရင်ဟာဘာပဲပြောပြောဟေယာတန်အတွက်သဘောကျစရာပဲမဟုတ်လား။ကတ်သရင်အခန်းထဲဝင်လာတော့ကျမကထိုင်နေတဲ့ပလက်ကလပ်ထိုင်ကထပြီးသူ့ကိုနေရာပေးပါတယ်။ခရယာတန်ကလည်းမိဖို့နာကသူ့ထိုင်နေတဲ့ခုံတန်းရံကထပြီးခမရချမ်းရှာမှာပဲဆိုပြီးနေရာပေးပါတယ်။ကတ်သရင်ကတော့ကျမတလလုံးလုံးအေးအေးခံနေရတာပါရှင့်လို့ဆိုပြီးတခြားကလပ်ထိုင်တစ်လုံးမှာသူ့ဘာသာဝင်ထိုင်နေ။အဲ့ဒီကလပ်ထိုင်ကကျမတို့နှစ်ယောက်စလုံးနဲ့ခက်လန့်လန့်ပါရှင့်။သူ့မင်းလင်းဖို့နာထိုင်မိပြီးအနှွေးချက်ကလေးရလာတော့မှအခန်းထဲအခြေအနေကိုကြည့်တယ်။အဲ့ဒီမှာတင်ဗီဒီယိုကြီးတစ်ခုပေါ်မှာစာအုပ်တွေတောက်တွေ့တာကိုသူကချက်ချင်းထပြီးစာအုပ်ကိုယူဖို့ကြိုးစားတယ်။ခြေပြားထောက်ပြီးစာအုပ်ကိုလက်လှမ်းပေမဲ့ဗီဒီယိုကတိတ်မြင့်နေတယ်ရှင်။ဟေယာတန်ကကက်သရင်လှုပ်ပုံကိုခဏကလေးစိုက်ကြည့်နေပြီးဗီဒီယိုဘော်ကစာအုပ်ကိုလှမ်းယူပေးလိုက်တယ်။ဒါပေမဲ့ကက်သရင်ကတော့ကျေးဇူးတင်ပါတယ်လို့တော့မပြောဘူး။ဟေယာတန်ကတော့သူယူပေးတဲ့စာအုပ်ကိုကက်သရင်ကလက်ခံလို့ကျေးဇူးတင်နေပုံပဲ။ပြီးတော့ဟေယာတန်ဟာအရေးစွန့်ပြီးကက်သရင်နောက်လာရက်ပြီးကက်သရင်ဖတ်နေတဲ့စာအုပ်ကအယုတ်ကလေးတွေကိုလိုက်ကြည့်နေတယ်။ဒါကိုကက်သရင်ကသဘောချပုံမရဘူး။နောက်ပိုင်းကျတော့ဟေယာတန်ကစာအုပ်ကိုမကြည့်ပဲကက်သရင်ရဲ့နောက်ပိုင်းစပိန်ကိုသာစိုက်ကြည့်နေတယ်။ကက်သရင်ကတော့စာအုပ်ကိုဆက်ဖတ်တယ်လို့ဖတ်ဆရာရှာတယ်လို့လုပ်နေတယ်။ဟေယာတန်ဟာကက်သရင်ကိုနောက်ပိုင်းကနေကြည့်ရင်ကက်သရင်ရဲ့ပိုးသားလိုစပင်စရည်စီကိုအာယုံရောက်သွားတယ်ရှင်။အဲ့ဒီချိန်ကသူကလည်းကက်သရင်မျက်နှာကိုမမြင်ရဘူး။ကက်သရင်ကလည်းသူ့မျက်နှာကိုမမြင်ရဘူး။ဟေယာတန်ဟာကက်သရင်စပင်ကိုစိုက်ကြည့်ရင်စပင်စကလေးတွေကိုစိတ်ဝင်စားသွားပုံရပါတယ်။စပင်စကိုခံကြည့်လိုက်တယ်ရှင်။အဲ့တော့ကိုပဲကက်သရင်ကသူ့လေပင်ကိုဓာတ်ထုတ်ခံရတဲ့လောက်ထင်သွားပြီးရှင်ဒီမှာလာရှုပ်မနေနဲ့ရှင်ကျမစပင်ကိုဘာလို့ခံရတာလဲရှင်ကျမနာဘာလုပ်နေတာလဲရှင်ဒီနားမှာနေကျမဘောပြန်တက်သွားမယ်လို့အတော်ကြီးဆက်ဆုပ်မုန်းတီးဟန်နဲ့អော်ပြောလိုက်တယ်အဲ့မှာဟေယာတန်လဲခွာတီးခွာကြဖြစ်သွားပြီးသူ့ခုံတန်းရမှာသူပြန်ဝင်ထိုင်လိုက်တယ်ကက်သရင်ကတော့စောင်းကိုဆက်ကြည့်နေတယ်အဲ့ဒီတော့မှပဲဟေယာတန်ကကျမနာကပ်ပြီးဇီလာရင်သူ့ကိုကျွန်တော်တို့ကြားရအောင်အဖတ်ခိုင်းပါဗျာကျွန်တော်ကြားချင်ပေမဲ့မပြောရဲဘူးဗျာဒါပေမဲ့ကျွန်တော်ကဖတ်ခိုင်းတာလို့မပြောပါနဲ့ခမရပါတာပြောပါလို့ပြောလာတဲ့အတွက်ကျမကမင်းကလေးရဲ့မစ္စတာဟေယာတန်ကမင်းစာဖတ်ပြတာကိုနားထောင်ကျင်လို့ရယ်ကွယ်ဖတ်ပြလိုက်ပါလို့ပြောလိုက်မိတယ်ဒီတော့ကက်သရင်ကမျက်မှောင်ကုတ်ကြည့်ပြီးဒီမှာမစ္စတာဟေယာတန်ရဲ့ရှင်တို့ကကျမကိုကျင်နာရောင်စောင်းနေတာသိတာပါတယ်တကယ်တော့ရှင်တို့ဟာဟန်စောင်းနေတာပဲကျမမကြိုက်ဘူးရှင်တို့ကလည်းဘာမှပြောစရာမလိုဘူးကျမမှာဒုက္ခတွေ့ရတော့ကရှင်တို့ကိုတယောက်မှမတွေ့ရဘူးဒါကလည်းကျမအပြစ်ပြောတာမဟုတ်ဘူးခုကလည်းကျမချမ်းလွန်းလို့ဆင်းလာတာပဲရှင်တို့ကိုဖျော်ဖြေဖို့လည်းမဟုတ်ဘူးရှင်တို့နဲ့ရောနှောပျော်ရွှင်ဖို့လည်းမဟုတ်ဘူးလို့ပြောလိုက်ပါတယ်ဟေယာတန်ကငါကဘာတတ်နိုင်မှာလဲဟာဒါကဘယ်ငါ့ကိုအပြစ်တင်ရတယ်လို့ဟာလို့ပြောလိုက်တယ်ဂျီရော့ကက်သရင်ကဟုတ်ပါလေရှင်နဲ့ဘာမှဆိုင်နိုင်မှာမဟုတ်ဘဲလို့ပြောတော့ဒါပေမဲ့ငါမစ္စတာဟိတ်ကလစ်ကိုတခါမကပြောပါသေးတယ်နင့်ကိုကူညီဖို့လို့ပြောလို့မှစကားမဆုံးသေးဘူးကက်သရင်ကတော်စမ်းပါရှင်တန်ကြီးကိုကျမမကြားချင်ဘူးကျမထွက်သွားမယ်လို့ပြောလိုက်တယ်အဲ့တော့ဟေယာတန်လည်းတော်တော်စိတ်ပြတ်သွားတယ်ကက်သရင်ကလည်းမာနကြီးသားကလားကျမတို့ကသူ့ကိုရိုးရိုးနှောနှောနေဖို့ကြိုးစားပေးမယ်မရဘူးဘယ်နဲ့ရှင်ကျမတို့လည်းသူ့လိုမာနရှိတာပဲဟာကြာတော့ကျမတို့ကြမှာသူ့ဖို့ခင်စရာလူမရှိပဲဖြစ်လာတယ်ကျမတို့ကသူ့ကိုစကားမပြောကြတော့ဘူးပြောလိုက်ပြန်ရင်လည်းသူကဘသူ့မှဂရုစိုက်စရာမလိုတဲ့အနေနဲ့နှုတ်လန့်တိုးတော့တာပဲသူကမစ္စတာဟိတ်ကလစ်တောင်ငုတ်ခန္ဓာမဟုတ်ဘူးကြတော့သူလည်းအစိတ်ပိုပြင်းလာတာပေါ့ရှင်ဇီလာပြောပြတော့စကားကိုကြားတော့ကကျမသည်ပထမတွင်အလုတ်ကထွက်ပြီးအင်္ဂလိပ်တစ်လုံး၌ကက်သရင်နှင့်အတူနေရန်စိတ်ကူးရမိပါသေးသည်သို့သောဤသို့သာဆိုရင်မစ္စတာဟိတ်ကလစ်သည်ဟေယာတန်ကိုလည်းဤသို့တီးခြားနေခွင့်ပြုပေးလိမ့်မည်ဟုတွေးမိသဖြင့်ကျမလက်လျှော့လိုက်ရပါသည်ကက်သရင်နှင့်ပတ်သက်၍ကျမလွတ်လန်းမမြင်တော့ပါကက်သရင်နောက်အိမ်တော်ပြုလိုက်မှသာကျမအကြံထားမြောက်ပေးမည်ဟုတွေးမိပါလေ၏ဤတို့လျင်မစ္စစ်တင်သည်သူပြောနေသောဇာတ်လမ်းကိုအဆုံးတတ်လိုက်ပါလေသည်ဆရာဝန်ကမြို့သူဆိုစေကမူ
ကျွန်တော်ဤကျမ်းမာရေးအခြေအနေမှာလျင်မြန်စွာပင်ပြန်လည်ကောင်းမွန်လာပါလေသည်ဇန်နဝါရီလတွင်ဆောင်းရာသီကာလဖြစ်စေကာမူကျွန်ုပ်သည်ဤတရက်နှစ်ရက်တွင်လေထံကုန်းသို့တွားရောက်၍ကျွန်ုပ်လန်ဒန်ပြန်တော့မည်ဟုအကြောင်းကြားရန်စိတ်ကူးလိုက်ပါသည်သို့မှလည်းသူ့အဖို့နောက်ဆောင်းရာသီအတွက်အင်္ဂါရှာနိုင်မည်ဖြစ်ပါသည်ကျွန်ုပ်အဖို့ကနောက်ထပ်ဆောင်းရာသီတွင်လာရောက်နေထိုင်ရန်အာသီသာသိမရှိလာပါချေအခန်း37ရမန်နီကစီးနှင်းကြပြီးလေငြိမ်နေပါသည်။ကျွန်ုပ်သည်စိတ်ကူးထားသည့်အချိန်လေထံကုန်းသို့လာခဲ့ပါ၏။ထိုအခါကျွန်ုပ်၏အိမ်စေမစ္စတင်ကကက်သရင်အတွက်စားကြဆောင်လူကြုံပါလိုက်ပါသည်။ဤကိစ္စမှာမငြင်းသင့်သောကိစ္စဖြစ်သဖြင့်ကျွန်ုပ်လည်းယူခဲ့ပါ၏။လေထံကုန်းအိမ်ကြီးသို့ရောက်သောအခါအိမ်ရှိတကားပွင့်နေတော့လေဝင်းတကားမှကျွန်ုပ်ရခင်တစ်ချိန်ရောက်လာစဉ်ကလိုပင်ပိတ်ထားပါသည်။ကျွန်ုပ်ကတကားကိုပုတ်ပြီးအချက်ပေးလိုက်သဖြင့်ဥယျာဉ်ထဲတွင်အလုံများနေသောဟေယာတန်ကဝင်းတကားကိုလာဖွင့်ပေးပါသည်။ကျွန်ုပ်လည်းအိမ်ဝင်းထဲသို့ဝင်ခဲ့ပါ၏။ယခုတစ်ချိန်၌ကျွန်ုပ်သည်ဟေယာတန်ကိုအထူးဂရုစိုက်ကြည့်လိုက်မိပါ၏။သူသည်ကြံတန်းဟန်ပေါ်သလောက်လူကြောတယောက်လည်းဖြစ်ပါသည်။ကျွန်ုပ်ကမစ္စတာဟီကလစ်ရှိမရှိမေးရ၊သူကမရှိကြောင်းနှင့်ညစာစားချိန်တွင်ပြန်ရောက်เสียရှိကြောင်းပြောပါသည်။ထိုချိန်ကနည်းနည်း17နာရီသာရှိပါသေးသည်။ကျွန်ုပ်ကအိမ်ထဲဝင်ပြီးစောင့်နေမည်အကြောင်းပြောလိုက်ရာဟေယာတန်သည်ဥယျာဉ်တွင်သူ့လုပ်ငန်းကိရိယာများကိုချပစ်ခဲ့ပြီးကျွန်ုပ်အားအိမ်ထဲသို့လိုက်ပို့ပါ၏ကျွန်တော်တို့သည်အိမ်ထဲသို့ဝင်လာခဲ့ကြပါသည်ကက်သရင်းသည်ဟင်းလျာအတွက်ဟင်းသီးဟိရွက်များကိုပြင်ဆင်နေပါ၏သူသည်ယခင်တစ်ချိန်ထက်စိတ်တူနေဟန်ပေါ်တော်လဲယခင်တစ်ချိန်ကလောက်စိတ်ဆက်ပုံမရပါသူသည်ကျွန်ုပ်ကိုတစ်ချက်ကြည့်လိုက်တော်လဲကျွန်ုပ်ဤနှုတ်ဆက်စကားကိုရောနှုတ်ဆက်ဟန်ကိုပါတုံ့ပြန်ခြင်းမရှိပါဤတငယ်မှာကမက်ဆက်တင်ပြောသလိုချစ်စရာမကောင်းပါကလားလှတော့လဲလှပေသာဟုကျွန်ုပ်တွေးလိုက်မိပါသည်ဟေယာတန်ကကက်သရင်အားဟင်းချက်စရာများကိုမိဖို့ရဲယူသွားရန်တူတူတောင်းတောင်းပြောလိုက်ပါသည်။ရှင်းမသာရှင်းယူသွားပါလား။ကက်သရင်သည်သူ့လှီးပြည့်သောမုံလောက်အုပ်များကိုဟေယာတန်ဘက်သို့တွန်းပေးလိုက်ပြီးသူကိုယ်တိုင်မူပရင်ပေါက်နားတွင်ခွေးချစ်တစ်ခုပေါ်၌ထိုင်လျက်မုံလောက်အုပ်ခွန်များကိုအယုံများလှုပ်နေပါလေသည်။ကျွန်ုပ်သည်ဥယျာဉ်ကိုကြည့်ဟန်ဖြင့်သူ့နားသို့ကပ်သွားပြီးမက်ဆက်တင်ပါလိုက်သောစာကိုဟေယာတန်မမြင်စေဘဲကက်သရင်ဒူးပေါ်သို့ဖြတ်ကနေချလိုက်ပါသည်။ထို့ကသူကဒါပါလေအော်ပြောပြီးလွှင့်ပြလိုက်ပါလေ။မဲမေးဆွေဟောင်းကြီးဖြစ်တဲ့ဟိုအိမ်ကအိမ်ပေါ်မှာကြီးစီကမင်းထွက်ပေးလိုက်တဲ့စာပါ။ဒီတော့မှလည်းသူသည်ကျွန်ုပ်ပေါ်အထင်လွဲမှုအတွက်ကတိကောက်ဖြစ်သွားပြီးစာကိုဝမ်းပန်းတတကောက်ယူလိုက်ပါသည်။သို့သောထိုစာကိုသူကောက်မယူမီပင်ဟေယာတန်ကကောက်ယူပြီးအိမ်ကြီးအိတ်ထဲထည့်၍ထိုစာကိုမစ္စတာဟီကလစ်ကိုအရင်ပြတ်ရမည်ဟုဆိုပါလေသည်။ထိုအခါကက်သရင်သည်မျက်နှာကိုတစ်ဖက်သို့လွှဲလိုက်ပြီးငိုရုံးမြည်ဟန်ဖြင့်အသနာခံလျာဟေယာတန်သည်လေသူယူထားသောစာကိုကက်သရင်ဘေးကျမ်းမြင့်ပေါ်သို့ချပေးလိုက်ပါ၏ကက်သရင်လည်းစာကိုလျင်မြန်စွာကောက်ယူပြီးစိတ်အားထက်သန်စွာဖတ်ရှုပါလေတော့သည်ထို့နောက်သူနေထိုင်ခဲ့သောအိမ်ကြီးကြောင့်မက်ဆက်တင်ကြောင့်ကိုစုံစမ်းမေးမြန်းပါသည်ကြည်လင်ကက်သရင်သည်တောင်ကုန်းများစီသို့ငေးဆိုင်ကြည့်ရင်သူ့ဘာသာသူပြောသလိုခန့်ညင်းကြီးပြောနေပြန်ပါလေ၏ကိုမြင့်နေကလေးကိုစီးပြီးဟိုတောင်ကုန်းနေဘက်သွားချန်လိုက်တာခုတော့ထောင်ကျနေသလိုပါလားပြောရင်ဗရင်းမောင်ကိုမှီလျက်တက်ပြင်းချလိုက်ပါလေသည်သူသည်အတော်ပင်ဝမ်းနည်းသွားပုံရပါသည်ကျွန်ုပ်တို့ကသူ့အားအကဲခတ်နေသည်ကိုပင်သူတရိပ်ထားမိပုံမရပါဘဲကျွန်ုပ်သည်အတန်ကြာတိတ်ဆိတ်နေပြီးမှနောက်မှမစ္စစ်ဟီကလစ်ခင်ဗျကိုကမင်းမှတ်မိဘူးလားဟိုတလောကကိုဒီကိုရောက်လာတယ်လေဒါနဲ့တော့မင်းကိုကိုစကားမပြောချင်ဘူးလားမစ္စစ်ဒင်းကဆိုမင်းကြောင့်များပြောရရင်မော်ရဲလို့ကိုမရှိဘူးမင်းကိုလည်းတိတ်ချီကျူတာပဲဒီတော့ကိုဒီကပြန်သွားလို့မင်းစီကစာဖြစ်ဖြစ်စကားဖြစ်ဖြစ်မပါလိုက်ရင်သူခင်ဗျာဘယ်လောက်စိတ်ပြက်ရှာမလဲကွယ်ဟုတ်ပြောလိုက်ပါသည်ထိုကကက်သရင်သည်လှုပ်လှုပ်ရှားရှားဖြစ်သွားပြီးအဲလင်ကရှင့်ကိုသဘောကျရလားဟုတ်မေးလိုက်ပါသည်တိတ်သဘောကျတာပေါ့ကွာဒီလိုဆိုသူ့ကိုပြောလိုက်ပါရှင်ကျမသူ့စီကိုစာရေးပေးလိုက်ခြင်းပဲမဲ့စာရေးဆရာစာရွက်ဆိုလို့တရွက်ကလေးတော့မရှိဘူးလို့စောင်းတူကစုပ်ပြီးရေးရအောင်လဲစောင်းမရှိဘူးလို့စောင်းမရှိဘူးဟုတ်လားစာမဖတ်ဖဲမင်းဘလို့လုပ်နေနေတယ်လဲကိုအခုနေတဲ့အိမ်ကြီးမှာဆိုစာကြည့်ရည်ကြီးတစ်ခုရှိနေရအောင်ကိုဖြင့်တစ်ခါတလေအတော်ပြင်းသားစောင်းတွေ့တာမရှိရင်ကိုဖြင့်ဘလို့နေရမှန်းတောင်သိမှာမဟုတ်ဘူးကျမလည်းဟိုရုံးကတော့အမြဲလိုလိုပဲစာဖတ်ပါရရှင်ဒါပေမဲ့မစ္စတာဟီကလစ်ကတော့ဘယ်တော့မှစာမဖတ်ဘူးရှင်ဒီတော့ကျမကိုလည်းစာမဖတ်စေချင်ဘူးထင်ပါတယ်ကျမစာအုပ်တွေအားလုံးကိုဖျက်ဆီးပြစ်လိုက်တယ်။အဲ့ဒီကလေးကကျမစာအုပ်မဖတ်ရတာပဲ။တခါတခါတော့ကျမဂျိုးဆက်ခန်းထဲမှာစာအုပ်ရှာပါသေးတယ်။
သူကစိတ်ဆိုးရလေ။ဒါနဲ့တခါမှတော့ဒီမဲဟဲရတန်ရဲ့ရှင်းဝတ်ထားတဲ့စာအုပ်တွေကိုရှင့်ခန်းထဲမှာတွေ့တယ်။ကြပြစာအုပ်တွေရောပုံမြင်စာအုပ်တွေရောအားလုံးကျမစာအုပ်တွေကြီးပဲ။ရှင်ကလည်းကိုယ်နဲ့မဆိုင်ပဲယူထားတာဟာတတ်တတ်ခိုးတာပဲ။ရှင်ဖတ်တတ်တာလည်းမဟုတ်ပဲနဲ့သူများလည်းမဖတ်ရအောင်ယူထားတာဟာအလကားပဲပေါ့ရှင်။ကျမစာဖတ်တာကိုမနာလိုတာနဲ့ကျမစာအုပ်တွေကိုခိုးထားတာပေါ့လို့ပြောပြလိုက်တယ်။ဟဲရတန်သည်သူညီမကြီးတခိုးဆွဆွဲလိုက်သောစကားကြောင့်မျက်နှာတစ်ခုလုံးရှက်သွေးဖြာသွားပါလေတော့သည်။ဒေါသလည်းဖြစ်သွားပုံရပါသည်။စကားအထစ်ထစ်အငေါငေါဖြင့်ဖြည့်ရှင်းချက်ပေးပါသေး၏။ကျွန်ုပ်မှမနေသာတော့သဖြင့်။မစ္စတာဟဲရတန်ကဘုဒ္ဓတာရှာကျင်တာပဲပေါ့။တကယ်တော့မင်းကိုမနာလိုတာမဟုတ်ပါဘူး။မင်းကိုအားကျပြီးသူလဲစာအုပ်စုထားတာနေမှာပေါ့ကွယ်။မကြခင်မဲ့သူလဲပညာတကြီးတယောက်ဖြစ်လာမှာပါကွယ်။ဟုတ်ဝင်ပြောလိုက်ပါလေသည်။ခုတော့သူကကျမကိုညံတုံးနေအောင်လှုပ်ချင်တာပေါ့လေ။အမလီသူစလုံးပေါင်းပြီးဖတ်တာကိုကြားပါတယ်အမမရွင်ရွင်ကြီးပဲကဲပါရှင်မင်းကဖတ်နေတဲ့စလုံးပေါင်းကိုပဲဖတ်ပြစမ်းပါဦးဘလောက်များကြီးစရာကောင်းသလဲဆိုတာကျမကြားပါတယ်ပြီးတော့စလုံးအသေးပဲမသိလို့အဘိဓမ္မာလှန်လိုက်အဘိဓမ္မာကရှင်းတာနားမလည်လို့ချိန်ဆနေတာကိုလည်းကျမကြားပါတယ်ကက်သရင်းစကားကြောင့်ဟဲရတန်မှာအတော်စိတ်မကောင်းဖြစ်လာပါသည်သူမတက်တီကိုလှောင်ပြောင်နေခြင်းအတွက်လည်းမသိဟုသူသဘောရပုံရပါသည်ကျွန်တော်လည်းဟဲရတန်နီးတူပဲသဘောရပါ යි ဒါပေမဲ့ Mrs. Higley ရဲ့ကိုရိုတတွေလည်းဒီလိုပဲစတင်စမှာတော့အထက်ထက်အငုံငုံအမမယွင်ယွင်ဖြစ်ခဲ့ကြရတာပဲမဟုတ်လားဒါပေမဲ့ကိုရိုဆရာတွေဆရာမတွေကသာအဲ့ဒီတုန်းကကိုရိုကိုတင်ပြပေးမဲ့စားလောင်လားပြောင်လားရှုတ်ချရင်ကိုရိုလည်းခုအထိအမမယွင်ယွင်ဖြစ်နေကြရမှာပဲမဟုတ်လားကွယ်အိုရှင်ကျမကတော့ကျမစာအုပ်တွေသူယူထားတာကိုမကြိုက်ဘူးအမမယွင်ယွင်အတန်ထွက်ပြီးဖတ်တာကလည်းရည်စရာကြီးကျမစာအုပ်တွေထဲမှာကြပြားတွေလည်းပါတယ်။စကားပြေတွေလည်းပါတယ်။ဒါတွေကိုလည်းဖတ်တဲ့ဖတ်တဲ့ဖတ်နိုင်တဲ့လူမှဖတ်ဖို့ထားတဲ့စာအုပ်တွေပဲရှင်။အဲ့ဒီစာတွေကိုသူ့လိုပါဇက်ကထွက်တာလဲဘလောက်ကြက်သေးရုပ်တလဲရှင်။အဲ့ဒီပြင်သူကျမအခါခါဖတ်ဖို့တမင်တနိုးထားတဲ့စာအုပ်တွေကိုမှသူ့ရွေးယူထားတာကိုကလည်းသူ့တမင်စိတ်ထားရုပ်တာပဲ။ဟဲရတန်သည်စိတ်စိတ်နေတော့လဲရင်ခုန်ဖို့လှိုက်နေပါ၏။သူ့ဖို့အတော်ကြီးပင်အခမ်းရခန့်နေပုံရပါလေသည်။ကျွန်ုပ်သည်သူတို့နားမှာမနေသင့်ဟုသဘောရသဖြင့်တကားဘက်သို့ထလာခဲ့ပါ၏။ဟဲရတန်သည်လည်းနေရာမှထလာပြီးအခန်းထဲမှထွက်သွားပါလေ၏။ထို့နောက်စာအုပ်တချို့ကိုယူလာပြီးကက်သရင်းပေါင်မော်ကိုပြစ်တင်ပေးလိုက်ရင်"ကဲပြန်ယူ။ငါဒီစာအုပ်တွေအကြောင်းလည်းမကြားချင်ဘူး။ဒီစာအုပ်တွေကိုလည်းမဖတ်ချင်ဘူး။အဲ့ဒီအကြောင်းလည်းမတွေးချင်ဘူး"ဟုတ်အော်ဟဲလိုက်ပါသည်။ခုမှတော့ကျုပ်ကလည်းမယူချင်ဘူး။ရှင်နဲ့ပတ်သက်ပြီးမှတော့ကျုပ်လည်းမဖတ်ချင်တော့ပါဘူး။ကဒရန်ဒီပြောရမှစာအုပ်တို့ကိုဆွဲဖွင့်လိုက်ပြီးစာဖတ်တဲ့စာလူတယောက်ဖတ်တယ်လို့အထစ်အထစ်နဲ့ဖတ်၍ရည်ပြန်ပါလေ၏ထို့နောက်စာအုပ်ကိုလွှင့်ပြလိုက်ပါသည်ဟဲရတန်ဒီအတော်ပင်ခံပြင်းလာပုံရပါသည်ကျွန်ုပ်လည်းကဒရန်ပြောနေသည်ကိုသဘောမတွေ့လာပါကဒရန်လည်းသူ့ကိုကြည်ပြင်းလာရသောအခြေအနေကိုပဲမစင်ကျင်ပဲရရဆက်ဆက်ချွတ်ချွတ်နေနေလုပ်နေသည်ဖြစ်ရာဟဲရတန်ခမည်းဆက်ခနဲဖြစ်လာပြီးစာအုပ်တွေအလုံးကိုစုကောက်၍မိဖို့တဲ့သို့ပြစ်ထဲလိုက်ပါလေတော့သည်ထိုချိန်ကသူမြေမြစိတ်ပြတ်သွားရှာသည်ကိုကျွန်ုပ်သူမျက်နှာအားအကဲခတ်မိုံနှင့်သိလိုက်ပါ၏သူခမားဒီစာအုပ်တွေကိုကြိုးစားဖတ်ရှုပြီးကြည်နူးခဲ့ရသောအဖြစ်နှင့်ဤသို့ဖြင့်သူတိတ်တဆိတ်စာပေဖတ်ရှုလေ့လာခဲ့သည့်အဖြစ်ကိုကျွန်ုပ်စိတ်ကူးကြည့်မိပါသည်သူခမားတနေ့တနေ့ဒရိစန်တကောင်လိုလုတ်ကန်ခဲ့သည့်ဘဝတွင်ကက်သရင်းရောက်လာပြီးနောက်ကက်သရင်းကသူအားအထင်မြင်သေးသည်ကိုသူရှက်လာခြင်းဖြစ်ပါသည်သူကိုကက်သရင်းအထင်သေးခြင်းကိုမခံလို့သဖြင့်သူကိုကက်သရင်းကတံပိုးထားလာအောင်ကြိုးစားခဲ့ခြင်းဖြစ်ပါသည်။သို့သောကက်သရင်းသည်သူ့ကိုကူညီတင်ပြပေးရမည်စာသူ့ကိုပင်ပို၍အထင်သေးကြောင်းပြလာခြင်းကိုသူရင်ဆိုင်လိုက်ရခြင်းဖြစ်လေသည်။အေးကောင်းပါရဲ့ဒီစာအုပ်တွေရှင့်လူလူလက်ထဲရှိမည်စာခုလိုမေးတဲ့ရောက်သွားတာကောင်းပါရဲ့ကက်သရင်းကနှာခမ်းကိုရွှဲ့ပြီးပြောလိုက်ပါလေ၏ထိုကဟဲရတန်ကလည်းဒေါသဟုန်ဟုန်ထားကဟေးတိတ်ဆန်းနင်ဘာမှမပြောနဲ့တော့ဟုတ်အော်လိုက်ပါလေ၏သူစကားကြောင့်ကက်သရင်းလည်းနှုတ်ပိတ်သွားပါလေ၏။ထိုစမှာပင်သူသည်အိမ်ရှိဘက်သို့ထွက်အံ့ပြုသဖြင့်ကျွန်ုပ်သည်သူ့ကိုလမ်းဖယ်ပေးလိုက်ပါ၏။သူအိမ်တကားဝသို့မရောက်မီမှာပင်မစ္စတာဟီကလစ်သည်ဝင်လာရာသူ့ကိုတွေ့သည်နှင့်ပခုံးကိုလက်တင်၍ဘာဖြစ်လာတာလဲခြားတိတ်ရဟုမေးလိုက်ပါ၏။ဟရာတန်သည်အိနီယာတွင်ဆက်မနေလိုတော့ဟန်ဖြင့်အလကားကောင်းပါလေဟုဆိုကဆွတ်ထွက်သွားပါလေတော့သည်။ဟီကလစ်သည်ဟရာတန်ကိုစိုက်ကြည့်ကြံခဲ့ရင်းတပ်ပြင်းချလိုက်ပါသည်။ထို့နောက်အင်းငါဟာငါ့ကိုငါမထိနိုင်ခဲ့ပါကလားကြည်စမ်းဒင်းဖေမျက်နှာကိုမြင်ရတိုင်းငါဟာကေတီကိုမြင်ရောင်နေခဲ့တာပဲအင်း
တင်းကလည်းသူ့အဖေနဲ့တူလိုက်တာငါသူ့ကိုတော့မကြည့်ရတော့ပါကလားကျွန်ုပ်သူ့နောက်တွင်ရှိနေသည်ကိုပဲတတိမမှုပဲညှိတွားနေပြန်ပါလေသည်သူသည်ခေါင်းကိုက်ဆိုက်ကျသွားပြီးခဏမငြိမ်ပဲအခန်းထဲသို့ဝင်လာခဲ့ပါသည်သူ့မျက်နှာပြင်မှာသူ့အဖေမြတ်ယက်တီယာမယားဖြစ်နေပုံပူပန်စိုးရိမ်နေပုံတို့ကိုဖော်ပြနေပါ၏ကက်သရင်းသည်ဟိတ်ကလစ်ဝင်လာသည်ကိုမြင်လိုက်သည်နှင့်မိဘဘက်သို့ထွက်သွားပါလေ၏အခန်းထဲတွင်ကျွန်ုပ်တယောက်တည်းကြံခဲ့ပါလေသည်ဟိတ်ကလစ်ဝင်လာသောအခါကျွန်ုပ်စီးကြိုနှုတ်ဆက်လျာအော်ခမရနေကောင်းလာပြီကိုတွေ့ရတာဝမ်းသာပါတယ်မစ္စတာလော့ဟုကျုပ်လည်းခမရစီမရောက်ဖြစ်ဘူးတခြားကိစ္စများရှိသလားဗျကျွန်တော်လည်းဒီမှာနေရတာပြင်းတော့လာပြီဗျအဲ့ဒါကြောင့်နောက်တစ်ပတ်ထဲမှာလန်ဒန်သွားမလားလို့ပဲဒီတော့ဒရက်ကရော့အင်ဂျီကိုကျွန်တော်တစ်နှစ်အတွက်ငှားထားပေးမယ်ကျွန်တော်ဆက်မနေမဲ့အတူခမရအခြားလူကိုငှားခြင်းငှားရအောင်လာပြောတာပါပဲအေးခမရကဘာအပြင်ဘက်နေရာကလေးမှာနေရတာပြင်းသွားပြီတင်တယ်ဘာလဲခုဟာကအိမ်ငှားကရှင်းဖို့လာတာလားဒီလိုဆိုခမရဒီလာနေရတာအလကားဖြစ်တာပေါ့ဗျာဒီလိုတော့မဟုတ်ပါဘူးခမရကရှင်းစေချင်တယ်ရှင်းတာပေါ့လေဟုတ်ဆိုကကျွန်ုပ်ဒီမှတ်စုစာအုပ်ကိုထုတ်လိုက်ပါ၏သူကမူအေးဆက်ဆက်အမူအရာဖြင့်မဟုတ်ပါဘူးကျုပ်ကလည်းအလော30ရှင်းဖို့ပြောတာမဟုတ်ပါဘူးဖြည်းဖြည်းနောက်များမှရှင်းလည်းရပါတယ်ဗျာကဲကျုပ်တို့နဲ့အတူညစာသုံးဆောင်သွားပါအောင်လေကတ်တရင်းရေစားစရာလေးပါလိမ့်ချကွာဟဲ့ဘယ်ရောက်နေသလဲဟာဟုတ်ပြောပါသည်ကတ်တရင်းသည်ဇွန်ခရီးများကိုယူ၍ပြန်ဝင်လာပါသည်။နင်တော့ဂျိုးဆန်းနဲ့အတူမှပဲစားတော့သူမပြန်ခင်ထိတော့နင်မိဖို့ထဲမှာပဲနေရော။ကတ်တရင်းသည်ဟိတ်ကလစ်ညွှန်ကြားသည့်အတိုင်းလိုက်နာဆောင်ရွက်ပါလျော်သည်။ယခုကသူသည်ဟိတ်ကလစ်အမိန့်များကိုငင်းဆန်လိုစိတ်ရှိဟန်မတူပါ။လူဟုသူများကိုမုန်းစရာဖြစ်မြင်နေသောလူတွေကြားမှနေနေရရည်လဲလူနှင့်သူနှင့်ဆက်ဆံရခြင်းကိုနားမလည်နိုင်ပဲဖြစ်နေရှာဟန်တူပါသည်။ကျွန်ုပ်လည်းမျက်နှာပုံမုံနေသောဟိတ်ကလစ်နှင့်စကားလုံးဝမဆိုသောဟေယာတန်တို့ကြားတွင်ညစာသုံးဆောင်နေရသဖြင့်စိတ်ပါလက်ပါကမရှိလာပါထို့ကြောင့်စားတော့ပြည်သည်နှင့်နှုတ်ဆက်စကားဆိုလိုက်ပါလေ၏ကျွန်ုပ်ကအပြန်တွင်ကက်သရင်းကိုတွေ့ကျင်သည်သဖြင့်နောက်ဖေးပေါက်မှထွက်မြေစိတ်ကူးထားတော့လေဟိတ်ကလစ်ကဟေယာတန်အားကျွန်ုပ်မျိုးကိုအိမ်ရှိသို့ယူလာရန်အမိန့်ပေးသဖြင့်ကျွန်ုပ်သည်ဟိတ်ကလစ်နှင့်တူအိမ်ရှိသို့ထွက်ခဲ့ရလေတော့သည်ကက်သရင်းကိုတွေ့လို့သောဆန္ဒကမပြေပါလေကျွန်ုပ်လည်းမျက်စိပြီးပြန်လာရင်เออဒီရင်ကလူတွေရဲ့ဘဝကလည်းစိတ်ပျက်စရာကြီးပါလားကက်သရင်းလေးနဲ့ငါသာအကြောင်းပါပြီးကက်သရင်းကလေးကိုမြို့ပေါ်ခေါ်ထားလိုက်ရင်ခမရကလေးဖို့ပုံမြင်နေကအဖြစ်ထက်တောင်ပိုပြီးတာယာကြည်နူးရရှာပေမှာပဲဟုတ်တွေးလာခဲ့ပါလေတည်း